မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်ပြီဆိုတဲ့ယုံကြည်လောက်ဖွယ်အခြေအနေတွေတွေ့နေရပါတယ်။ဒီကောအခြေအနေအကျိုးသက်ရောက်သည့် The leader Aung San Suu Kyi along with the country's president are among the officials detained.Look alone, my man. But do go fit the melee. Go in at the mind, come on, so I'll do it. Chan, I'm a yawning, every man, and if y'all is there. And I can ya, yeah. Mandiaga, go let him, I so be. Shiva, quick, cool, up, and the little child of God. I'm yawning, I'm a yawning, I'm a yawning, I'm a yawning.နဲ့မပေးမိတာတုံးဝင်နဲ့လက်မတွေမြောင်းနေမှာကျဲခဲ့ပါတက်တီတွေရှိနေလက်မြက်ကန်းလို့မတီးချင်အောင်ဆောင်ခဲ့ခုတို့မရတော့ပါចောင်းဖန်ပြီးနောက်ပြန်လဲဖို့ကောင်းနေမထားတော့ငါတို့တိုင်းရင်သားကိုစားပြုမန်တီးရကမြဲနေမများဘူးလူချင်တဲ့ငင်းချင်မှုတစ်ခုတည်းတမျောင်းနေချက်ပြင်းနေငါတောင်းဆူတိုင်းပြီးတပြီးပြန်လဲတိဆောက်တဲ့ခါပြည်သူသားအခေအချတော့ကိုတီးရနေမပတ်ဆက်ချပါနဲ့ပြင်းနေစမ်းချင်တယ်တိတ်မပါခံစားခဲ့တဲ့အန်ချိတ်ကဒီမန်တရားပဲအတွက်ရင်ထဲမှာတန်ရများနဲ့ပဲတော်လောက်ပြီးအိုးခံစားရခက်နေ့လုံးမှာတိတ်စားရတဲ့လူတွေလည်းပုံမျောလင်းချက်ပဲနောက်နေ့နဲ့ပါဆက်ဖြစ်မယ်ငါတွေးရင်နဲ့တက်ရှူဖို့ပါခက်မာရတာလူပါဝါပါမာနေတာလူရဲ့ချင်းပဲစိတ်ဓာတ်ကိုပြုပြင်ကြပါခုမှရင်ခုဖြစ်ရှင်းခဲ့မတရားတဲ့ဥပဒေများစွာတုံးချပြီးလမ်းဖြစ်ရှင်းတဲ့လင်းနဲ့မောင်ကြားနေရှိပါစဉ်းစားပါစောက်ကိုနင်းလေပန်းတွေပြင်မှာပဲတော့လေထပ်ပြီးတော့ဖြစ်ချခဲ့စရာတစ်ခုမှမရှိတကပြန်စားခဲ့ရတာများပြီသဘောထားချိပေးခဲ့သမျှတော့ပြန်မရှိမုန်တက်ကုန်ပြီးအိမ်မသစ္စာဆံများနဲ့စတေးခဲ့ရတဲ့တွေးနဲ့ချွေးတွေကိုငဲချီလုံးဝနောက်ပြန်ရှင်စနစ်စုခါရင်နေလို့ဆွမ်းကုန်ဆန့်ကျင်ဝိုင်းပြီးတော့တားမယ် kiss စနစ်တွေများစွာတိုင်းပြီးခုတ်သွေးဆုပ်မြတ်ထုတ်ခဲ့ကြမှန်တောက်ဆုပ်ကိုင်လက်နမဲ့ဘွားပြည်သူပြည်သူစီးတော့လန်ကြမယ်ဒါငါတို့ yeah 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 ဒီဒီခါခါပြပေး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 လူလက်တင်နှပ်ဖြန်များစွာနဲ့နာကမျိုးဆက်တစ်တွေအတွက်လက်နကိုင်အုတ်ထုတ် message ဆိုအားလုံးဝိုင်းပြီးမြစ်ကနေဖြတ် yeah yeah ဟောက်ချင်မပြောလိမ့်မယ်တွေ့ချင်တာလည်းမဟုတ်တော့တဲ့ခါပဲမဲ့လေဒီသူတွေကိုစားနာပေးလေလူငယ်တွေကတိုက်ပြရဲ့အိမ်မက်နာကဲ This time we won't be turning back မာရီကိုပြင်ပြီးမာရီကိုပြောဖို့အားလုံးအားလုံးကြောက်လို့အိမ်မှာမှာ